ဖျားသုံးစုနေဆက်နဲ့မြဝတီက DKB နဲ့နားပါတက်တွေရဲ့တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးအင်္ဂါနေ့ညနေ 9:00 မှာရရှိတဲ့နောက်ဆုံးရသတင်းတွေကိုကြေညာပေးမှာဖြစ်ပါတယ်။ဒီကနေ့မနက် 9:38 မိနစ်မှာဖျားသုံးစုနေဆက်က DKB နဲ့နားပါတက်တွေရဲ့တိုက်ပွဲကြောင့်အရက်သား10ဦးဒဏ်ရာရရှိသွားတယ်လို့သိရပါတယ်။အခုချိန်မှာတော့နှစ်ဖက်တိုက်ပွဲကပြင်းထန်နေပေမဲ့ DKB အနေနဲ့ခံစစ်အနေအထားမှာရှိပြီးတော့ဖျားသုံးစုကနေတဖြည်းဖြည်းဆုတ်ခွာနေတယ်လို့သိရပါတယ်။တိုက်ပွဲအခြေအနေအသေးစိတ်ကိုတော့တိုက်ပွဲဖြစ်တဲ့နေရာကနေဂိုက်နေရာအကွာမှာရှိတဲ့ဒုက္ခသည်ကိုညီကယ်ဆယ်ရေးလုပ်နေတဲ့သူကဖုန်းနဲ့သတင်းပေးပို့ထားပါတယ်။ဟိုမနစ်ပိုင်းမနစ်ပိုင်းနဲ့ပြင်းနေတာ။ကြားလာတာ။အဲတော့လည်းလည်းကြည့်တယ်နေ။စစ်တပ်ကပြည်တာပါစစ်တပ်ကပြည်တာ။ဒီဘုံတော်မှာ2000ရှိတယ်လား။ဒီမြို့ဒီမြို့သားတွေကတော့မြို့ဒီမြို့သားတွေမြို့တွေမှာမြေရိုးတွေဒီတမိုင်းဝင်ဆမားလာပြီးတော့ခုခတ်တာပေါ့။ဒီနေ့ကျွန်တော်တို့တိုင်း150နဲ့အောက်ကြည့်ရပါဦး။ချင်းဒီစားကြတာကစစ်တပ်ရဲ့ဆိုတော့အခွင့်အရေးမှာချမှာမဟုတ်လား။ခေးမသားတော့မချသေးဘူးဇာအရာပေါ့။ဒီရတဲ့လုံးနဲ့ပြောလို့မရပါဘူး။ချင်းကသူတင်းကိုတင်းနဲ့ဖြစ်နေတယ်ကဒီကိစ္စကမင်းရဲ့တိုင်းနဲ့နေရာပြန်ဆောက်လိုက်ပြီ။ဆက်ဆောက်ရတဲ့ဆိုတာဘာမှသူတို့လည်းမသိကြဘူးသူတို့တည်းဆောက်ရတာပါ။DKB နဲ့နားပါတက်နှစ်ဖက်လုံးမှာတိတ်ဆုံးတန်ရာရတာတွေမသိရသေးပေမဲ့မနေ့က DKB ကဖျားသုံးစုမှာရှိတဲ့ SP စာရဖတ်တပ်ဖွဲ့နဲ့တစ်တော်ယုံတွေကိုတိမ့်တဲ့တိုက်ပွဲမှာတော့ SP ဘက်ကဒူရဲကိုတယောက်ကြာဆုံးပြီးခမာယ283ကတပ်သား2ယောက်ကြာသွားတယ်လို့သိရပါတယ်။မြဝတီမြို့အခြေအနေကတော့လောလောဆယ်မှာအခြေအနေတွေအလုံးပြောင်းနေသွားပြီး DKB တက်တွေလည်းဆုတ်ခွာသွားပြီလို့သိရပါတယ်။မဲဆောက်မှာတောင်းတင်နေတဲ့ဒုက္ခသည်တပေါင်းကျော်တဲကအယောက် 1500 လောက်မြဝတီဘက်ကိုပြန်သွားကြပြီလို့လည်းသိရပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးအသေးစိတ်ကိုတော့မဲဆောက်မြို့မှာတရင်ယူနေတဲ့အေယာဝတီတရင်တော့ကိုဝင်မိုးကဖုံးနဲ့တရင်ပြေပို့ထားပါတယ်။အဲတရင်မကကဒီမြဝတီမြို့ပေါ်နဲ့မဟုတ်မြဝတီမြို့နဲ့မိုင်းတောင်ပတ်ပိုင်းလေးသလောက်ကဖြစ်တဲ့အဲ့နေရာဒီမှာဒီဘုံနှကောင်းဝဲတို့သူဆုတ်သွားတဲ့နေရာမှာလည်းတိုက်ပွဲဖြစ်တယ်လို့သိရတယ်။အဲ့တိုက်ပွဲဖြစ်တော့ဒီဘဝဘက်ကဒုက္ခတွေသုံးတော့လို့ဒီကအထိုင်းဘက်ကပုပ်လာဆိုရောဘက်ထွက်ပြေးလာတယ်။အဲ့ဒါတော့ဒီလက်ရှိဖြစ်နေတဲ့အခြေအနေပါ။ဒါပေမဲ့ညနေပိုင်းမှာဒီမြန်မာဘက်ကနေပြည်ဒုက္ခတွေပြန်လို့ရပြီဆိုပြီးပြန်ခေါ်ရရှိတယ်။နောက်တစ်ခုကတော့ဒီမြောက်ဒီမှာလည်းကောင်မျိုးတချို့တွေလည်းပြန်တဲ့ဥစားတွေကြာနေရတယ်။ဒါပေမဲ့ဟိုဘက်ကနေပြီးတော့စိတ်စိတ်မချသေးဘူးလို့ဆိုပြီးတော့တော်တော်လေးဟိုကြီးလန့်သွားတာဖြစ်နေ။ဟိုဒီကေဘီရမညကြရင်ပြန်မလို့ကတော့သတင်းထွက်နေတော့တချို့ပြန်လာလေရှိတယ်။ဒါတော့ဒီဘက်ကနေပြီးတော့ပြန်ပြီးတော့သွားရတူလေရှိတယ်။ဒါပေမဲ့လက်ရှိချိန်ကတော့ထိုင်းရယာယီချပေးထားတဲ့စစ်တပ် follow ဝင်နေမှာဒုက္ခတွေအဝရီကို1000ဝန်းကျင်လောက်ကျန်သေးတယ်။